แกจนเอาไม่สวยดิอารมณ์มิงลาบาเออจนเอาไม่สวยดิกูจนเอาเปียวๆจนเอาจ้องหยาเลยอ่ะบาเลยสรุษิญหลุไรหลุไรมิมิอโลชิยาโหมิเมสะซันวิเศษจินเนี่ยมิมิมโลจินเนาะอะหยาดิยองจินเนาะอะหยาดิโหมิเมสะซันทั่วเสียจินเนี่ยด่าหลุฤยะสันนะปะเนาะ อุบมาไม่สวยอ่ะกายองเจนน่ะสู้จะบาซุฉันยองเจนน่ะสู้จะบาซุสะเป็ดสีเนี่ยยองเจนน่ะสู้จะบาซุมีเนี่ยยองเจนน่ะสู้จะบาซุอะดุโลမျိုးเมียนๆซันๆลွယ်เล่นกูยองถั่วละอ๋อหลุดแต่นี้เลยเอ้ไม่สวยโตก็ดีเฉยมางวยเนี่ยมะจี้วินเจนน่ะปะสันเนี่ยมะจี้วินเจนน่ะนาวพี่တော့ไอ้ไม่ရှိဘူးไอ้เล่ตะလုံးโหลเจนน่ะฉันไม่ရှိဘူးฉันเล่ตะกั่วละโหลเจนน่ะ ကားမရှိတဲ့လူကလည်းကားလေးတစ်စီးတော့လိုချင်တယ်ဆိုင်ကယ်လေးတစ်စီးတော့ကောင်းကောင်းလေးလိုချင်တာပေါ့အဲ့လိုမျိုးလိုချင်တာတွေရအောင်လုပ်တဲ့နေလေးတစ်ခုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်မိတ်ဆွေတို့ကမှတ်ထားရမှာကဘာလဲဆိုလို့ရှင်ကိုလိုချင်တော့ပစ္စည်းရဲ့နေနံကိုအရင်ဆုံးစဉ်းစားရမယ် မိတ်ဆွေကအကယ်၍ငွေတွေအတော်မတအောင်လိုချင်တယ်ကို့မှာလည်းရပေါက်ရလန်းနေရလဲလက်ကမ်းမှာဖြစ်နေတယ်အဲ့ဒီအတွက်ကြောင့်နေ့စဉ်နဲ့မြငွေများများဝင်အောင်ဘာလုပ်ရမလဲဆိုလို့ရှင်ဝင်ခြင်းအစထွက်ခြင်းအဆုံးစုံသောရတရားနေလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့အကယ်၍မိတ်ဆွေကငွေများများလိုချင်တယ်ငွေ money ဝင်ငွေကောင်းစေခြင်းနဲ့နေ့စဉ်နဲ့မြဝင်ငွေကောင်းစေခြင်းနဲ့ဆိုလို့ရှိရင်ပကံများတစ်ချက်အပွင့်နေစလုံးနေဘာမှမပါတော့ကျွေကံများတစ်ချက်မှာဝင်ခြင်းအဆဆိုတဲ့အတိုင်းငွေသည်ကခကကငါတနင်းလာနံဖြစ်တယ်အဲ့ဒီအတွက်ကြောင့်ပကံများထဲမှာစော့ပင်နဲ့ကြိုက်တဲ့အယောင်နဲ့ရေးရတယ် ကာကြီးဆိုပြီးအခရာရေးလိုက်ပါအဲ့ဒီကာကြီးပေါ်မှာဖျောင်းနိုင်ပြီးတင်ထွန်းအဲ့ဒါဆိုလို့ရှင်ငွေတွေအများကြီးဝင်လာလိမ့်မယ်အကယ်၍မိတ်ဆွေကကားလိုချင်တဲ့ဆိုကြပါစို့ပကံများထဲမှာကာကြီးဆိုပြီးတော့ရေးမယ်ကားအမြန်ဆုံးဝင်စေလိုင်စင်ကားကားကောင်းကောင်းတန်တန် အမြန်ဆုံးဝယ်နိုင်စေရစေပိုင်ဆိုင်စေအဲ့လိုမျိုးရေးမယ်အကယ်၍မိတ်ဆွေကဒီကားကိုမြင်းမြန်းဆန်းဆန်းရောင်းထွက်ခြင်းနဲ့ဆိုကြပါစို့ပကံများပေါ်မှာပဲဖြစ်ဖြစ်ကားရဲ့ဖင်မှာပဲဖြစ်ဖြစ်ငါဆိုတော့အခရာလေးကိုရေးလိုက်ပါ အဲ့ဒါဆိုလို့ရှင်အဲ့ဒီကမြင်းမြန်းဆန်းဆန်းရောင်းထွက်ဖို့ဟိတ်ဆိုလို့ရှင်အဲ့ဒီခြံနဲ့မှာငါဆိုတော့အခရာကြီးကြီးရေးပြီးချိတ်ထားလိုက်အဲ့ဒါဆိုအဲ့ဒီခြံအမြန်ဆုံးရောင်းထွက်သွားပါလိမ့်မယ်ဒါကလုတ်ပုံလုံးနီးလေးပေါ့ဗျာခြံနဲ့နေနံတွေကိုလည်းအိုက်တိုင်းလုတ်ပေါ့နော်ဝင်ခြင်းအစထွက်ခြင်းအဆုံးနေနံရဲ့အစသည်အဝင်ဌာနလို့နားလည်ရမယ် အဲ့ဒီနေနံရဲ့အဆုံးသည်အထွက်လို့နားလည်ရမယ်နော်အဲ့တော့တနင်္လာနံဆိုလို့ရှင်ကာကြီးကအစငါကအဆုံးကခကကငါအဲ့ဒီငါလုံးတွေကကာကြီးပေါ်ကိုရေးရင်ကာကြီးကိုအသုံးချရင်ဝင်မယ်ငါ့ကိုအသုံးချရင်ထွက်မယ်အဲ့အဲ့ဒီနီနော်ဒါကံမီယပညာနီဖြစ်ပါတယ်အဲ့တော့ဒီလိုနီးပညာတွေ ဒီလိုအတက်ပညာတွေကအတွေးခေါ်နဲ့ဆိုင်နေလှုပ်တဲ့သူရဲ့စိတ်ပေါ်မှာလည်းမူတည်တယ်လှုပ်တဲ့သူကပြီးပြီးရောလှုပ်လို့မရဘူးကြာကြာနာနာရေးရမယ်နော်ရေးတဲ့အချိန်ကလည်းအိမ်သားလေးကထွက်လာပြီးတော့ချက်ချင်းတမ်းပြီးရေးလို့မရဘူးနော်တန်တန်ပြင်းပြင်းခေါင်းလျှော်မယ်ပွပွချောင်းချောင်းရှိတော့အဝတ်ကိုဝင်မယ်တန်တန်ပြင်းပြင်းရှိတော့အဝတ်အထည်ကိုဝင်မယ်ဝတ်လဲပြီးလဲပြီးရောမွန်မြတ်တော့ ဖျားစင်ရှိဦးမျက်နှာမူမယ်မူပြီးတော့အဲ့ဒါကိုကြကြနနာရေးမယ်ရေးတဲ့အခါလဲမင်္ဂလာရှိသောအချိန်ခါမှာရေးမှာပေါ့
อะตะโลลุบปาแกถั่วเสจินยอถั่วเสจินนอกค้ายมีลุบอะเดพะยาเซียนนอกค้ายมีลุบอะเดเนาะไอ้หูนอกค้ายมีลุบอะเดฉันหูนอกค้ายมีลุบอะเดเอ๊ะอะตะโลหมูลุบอะล่ะบ่เปียดากะไม่สวยรู้ลွယ်เล่นน่ะกูน้าเลยเอาลุจนเปาะปะจินผิดบาเดแกอะตะหลอกสุรุษิญจนไม่สวยดิน้าเลยลောက်ไปลุเทมาเดหอบีเนาะ แกดีหลอกบาเวจนเราไม่สวยดิวินเจียนอสถั่วเจียนอสงสุดตัวนี้เนี่ยมิมิรู้เยบัวมาโลจินาดิยาบาสิไม่โลจินตัวอย่าดิกูเมี่ยนๆสั่นๆถั่วอ๋อลุ่นไหนยาบาสิลูกเปียวยินจนเราเจอซิงผ่านก็ไม่สวยลูกกูนกนกกุนเสร็จตายินกระตาบยาอารมณ์เนาะ